ကိုရိုင်းဒေသကြီးတာယာဝတီခရိုင်တာယာဝတီမြို့နယ်တွင်ဂိုင်ပေါင်းစုံတန်းကအဖွဲ့အစည်းဝင်ဆရာတော်ကြီးများ၏ဩဝါဒကိုခံယူ၍တာယာဝတီခရိုင်စီမံအုပ်ချုပ်ရေးအဖွဲ့မှကြီးမှုကျင်းပါれအတမ်းမဆဲဥပဒတန်ဤကြမ်းမြတ်ရုပ်ဖတ်ပူဆော်ပွဲအောင်ပွဲမင်္ဂလာခမ်းနာကိုမတ်လ၁၇ရက်နေ့နေ့ကိုနာရီကတာယာဝတီမြို့မြို့ဦးအောင်တိတ်တီစီရော်မြတ်ကြီးဓမ္မယုံတော်တွင်၌ကျင်းပပြုလုပ
ီပဒနာနိုင်ကဘဏ္ဍာ industry ရဲ့အရှင်သူမြတ်ကြီးထံမှအပရိတန်များက၅ဘာတီလာခံယူစောက်တည်ခဲ့ကြပြီး KI စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌ KI အုပ်ချုပ်ရေးမှုဦးစံဝင်းကသာသနာရေးဆိုင်ရာများကိုလည်းလျှောက်ထားခဲ့ပါတယ်ဆလွေတန်ခါတော့အရှင်သူမြတ်တို့ထံလူဝဲဝိတုပစ္စည်းများကိုခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများကစက္ကပ်လူရန်ကလူရန်မှုအစုစုတို့တွင်ဆရာတော်အရှင်သူမြတ်ကြီးများထံမှအနုမောဒနာတရားနာယူ၍ရစ်ဆက်သွန်းလောင်းအမြတ်ပေးဝေပြီးဗုဒ္ဓသာသနာစီရန်တက်တထု၃ချိန်ရွတ်ဆို၍အခမ်းအနားကိုရုပ်သိမ်းခဲ့ပါသည်။နိညာအတံဆဲဥပဒတန်ဤကျမ်းမြတ်ယူဖတ်ဘူးစောပွဲအောင်ပွဲမင်္ဂလာအခမ်းအနားကျင်းပရခြင်းရဲ့ရည်ရွယ်ချက်ကိုမြို့နယ်အုပ်ချုပ်ရေးမှုဦးစန်းဟိုကလည်းယခုလိုပြောကြားခဲ့ပါသည်။ဆရာမြန်မာစီမံအုပ်ချုပ်ရေးအဖွဲ့ဦးစီးပြီးတော့ဒါပထမအကြိမ်ကျင်းပခြင်းဖြစ်ပါတယ်အဲအဘိုးရဲလာပြီးတော့ခုနှစ်ရက်ရနေပြီးတော့တပေါင်းလာဆန်နေရနေပြီဒါဆယ်ရက်တည်းတည်းကျင်းပခြင်းဖြစ်ပါတယ်မြန်မာဆရာသူ့မှာရှိတဲ့ပြည်သူလူထုများအချမ်းသာပြီးဟာအေးနေကြသူတွေနဲ့နေတိုင်းအောင်အန်ဒီကင်းပြည့်ရှင်းအောင်ကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်လာမယ့်နှစ်မှာလည်းအခုလိုပဲအာဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ်ဆိုပါနိညာအတံမဆဲဥပါဏတန်ဤကျမ်းမြတ်ရွတ်ဖတ်ပူဇော်ပွဲကို2024ခုနှစ်မတ်လ2ရက်နေ့မှာမတ်လ17ရက်နေ့အထိ10ရက်တိုင်းတိုင်းရွတ်ဖတ်ပူဇော်ခဲ့ကြောင်းသိရပါတယ်ရှင်